မင်္ဂလာပါရှင်မေလာဆက်လေးရဲ့ညပိုင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်ပြည်သူ့ကာကွယ်ရေးတပ်မင်းတပ်နဲ့အကြမ်းဖက်စစ်ကောင်စီတပ်တွေကြားတုံးရက်စက်တိုက်ပစ်ခတ်မှုဖြစ်နေတဲ့မင်းတပ်မျိုးပေါ်ကနေစစ်ကောင်စီတိုက်လေယာဉ်ပြန်တန်းသွားတယ်လို့မင်းတပ်ဒေသခံကပြောပါရယ်စီဒီအမ်ပညာရေးဝန်ထမ်းတွေအလုံးမြေမျိုးသားညွေရေးဆိုရာအန်ယူဂျီအာမခံပေးမယ်လို့ဆိုပါရယ်အ
A beer at the board do jet, beer beer we now. Chimmy name made them up, Yakamuri, Pianera. Dinim Mila, Sally, so in Tonya's a die shibabi. Sitagam, great idea that he jowed to garney, mint debago. Nana jirin at lamp yada. In our alone yenet, Napan yet dikai dari lo navy. Napas loma, a tea kite jar song she looked the dagger nigga up your ware. Sikong see that we have Yakamuja, yada pidu, a chole, they song diayamu she looked to gasso ware. Didn't Mila Saleya ma, meet them you now Pagani, another sick council, dead to yet, tightly in Pandan Dore Lule Suare. Meet them you chin in a better beam, Kulu Sato Mimia Tabare. Dinita, oh, maybe ha, you know, tightly in her sheet and I will tightly in her sheet and nature, and I'll put that talk shop madrup jamming. Now, the hygiene, I don't eat behind don't eat and I ain't equally ma, sin the Ziga. So, ah, the general name Papa Pitura, I take an opinion. โอเคโอเคရှင်ဟိုမနေ့ကဆိုရင်ဟိုဒီစစ်ကောင်စီတက်တွေဘက်ကကြောက်သူဘက်ကနေပြီးတော့လက်ထက်ကြီးနဲ့လည်းပြစ်ပြီးတော့ဒီပြည်သူ့ကော်မတီတက်ထဲရတယ်ဟိုတိတ်ဆုံးတရားရမှုရှိခဲ့ပေါ့เนาะအဲ့တော့မြေအခြေအနေဒီမနေ့ပိုင်းမှာဆိုလဲဒီစစ်ကောင်စီကားတွေဘယ်လိုမျိုးတိုက်ခိုက်ခဲ့လို့လဲသိရတယ်ပြည်သူ့ကော်မတီကအဲ့တော့အခြေအနေဘယ်လိုမျိုးရှိလဲရှင်မနေ့တော့အခြေအနေနဲ့အခုလက်ရ
ဒီလေကြောင်းအရာဆိုလို့ရှိရင်ဆက်ရှင်မိုင်းတော့ဝေးတယ်ဒါပေမဲ့ဒီလေကြောင်းအရာဆိုလို့ရှိရင်ဆက်ရှင်မိုင်းတော့ပမရှိဘူးတော်တော်ကြီးတယ်ပေါ့နော်အဲအဲဆိုတော့လမ်းတွေကကွေတောင်ပေါ်လမ်းဆိုတော့ကွေကောက်ကျဆိုတော့ဟိုကားလမ်းအရာဆိုဆက်ရှင်မိုင်းတော့ရှိတယ်ဆိုတော့ရောက်သူတည်းကနေအမြောက်တက်ကနေပြီးတော့ဟိုတက်တယ်ပြီးတော့နောက်ကားပေါ်ကနေပြီးတော့ တော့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 
ตัวละนี่เลยหาจุดเตะชิโร่ตัวละนี่ดูดีตัวบลูชมบุ๋นตัวละนี่เลยดูจิตใจในใจงานอะไรดูดีสิเลยกองนั่นเลยมันเลยเลี้ยงพันตัวหาเตียวเลยสิเขาปูปูนี่ดูดีเด้อเขาตีส่งเลยจ้าเนาะดีเลี้ยงสิวันนั้นสุดแล้วโอเคตีส่งเลยเลี้ยงสิวันทั้งสิบไปเลยแต่ก็มันเนี่ยมันเนี่ยเช็ดตัวเราบุ๋นเนี่ยมันมีเจ็ดตัวตัวก็อาจจะมามีจำเป็นผู้ตัวนี้เนี่ยเอริชิงาสักกาสันเนี่ยดูเงี้ยเนี่ยเปลี่ยนนี่จ้าละบุ๊กเปลี่ยนนี่เป็นชิมาจ้าละกองที่ตัดดีประกาศเปลี่ยนลูกที่สักสันนี้ยันนี่มาจะอู้สักต้องยันนี่มาน่าจะอู้น่าอู้ที่ดูกับไว้จะประกาศตีส่งอยู่แต่ย้ายลุยเชียร์สุดใจทีนี้เราพิจารณาอู้เปลี่ยนทันนี่สวัสดีเพราะเราไม่รู้ทีนี้ชีนี่ชีเลยนะเพื่ออู้ อธิการจะส่งที่มาเลยไปอาชีพมาจ้าเลยดีสิเดอนาคตมาเลยไปจ้าเลยดีสิเดอสรุปที่นี่กันอันนี้ส่งถ้าอุ้มจำไม่ใช่มาถ้าอุ้มจำแนะนำมาถ้าอุ้มจำกองสิทธิ์ตัดดีประกาศปลุกจ้าเลยใช่ตัวนี้ตัวเล็กจ้าวะเลยแล้วชีชินีมาว่าปลุกมิวชินีสิเดคนตัวนี้เราจะดีเจ้าทุนเนี่ยมาดูวีประกาศเลยดีสิกองสิทธิ์ตัดดีอ่ะตัวการีทำอยู่ชีดินตลาดสุดยอดเลยจ้าฮาริโอ้เจ้าทุนประกาศเป็นอะไรจ้าก็ จันทร์รู้ว่าเต็งว่าวันไหนด้อยมันจะมีมันจะมีสักการ์เนี่ยเช่นอะไรสักตัวเราคือไม่ใช่ได้ใจมีเจ็บเจ็บนี่แต่มีในนี้ละว่าที่เราการไม่ถ้าถ้าเช่นนี้เราคือยาวไปเลยที่เราเสียแล้วก็ที่มามูเลยยวนนี่เลยโลเซมาการเราถ้าสมมติเราพูดเนาะเจ็บขาพูดละที่เรา เรื่องในตัวนี้ล่ะเนี่ยจำนวนบ้านนั้นสะเทือนใช่ไหมสุดสิ้นสิ่งต่างๆจ้าจำนวนรู้
အဲနိုင်ငံမှာမှကျွန်တော်တို့လက်မခံတော့ဘူးပဲအတိုင်းဝိုင်းပဲပါအဖွဲ့အစည်းမှာမှကျွန်တော်တို့အာနာရှင်စနစ်ကိုအားလုံးကစတင်ရှင်းရှင်းလေးကိုအားလုံးကလည်းပဲတက်နေတယ်ညီမကျွန်တော်တို့လည်းပြည်သူကြီးတော့ဒီမှာရှိရတဲ့ဒီကိုလည်းပဲအာအပ်ကြပါလားဒီကိုရှိနေတဲ့အတိတ်မှာငါရှေ့အာနာရှင်ကိုကျွန်တော်တို့အပြည်တိုင်းချိန်ဖို့ရအောင်ကျွန်တော်တို့လည်းပြောဆိုချင်ပါတယ်ကျွန်တော် ဆွေးနွေးဝင်နှံတွေအားဂျမ်ဖက်စစ်ကောင်စီလက်အောက်ကရန်ရရီမလဲပတ်နိုင်အောင်ပြည်သူအနာဖီဆန်ရေးလှုပ်ရှားမှုစီဒီအမ်နဲ့တိုက်ပွဲဝင်ရဲ့ရှိနေပါတယ်အဲ့ဒီတဲကဖန်စီခံရတဲ့ဝင်နှံတွေအလုံနာခံရသူတွေနဲ့လက်ရှိချိန်ထိစီဒီအမ်ပြုတ်လုပ်နေသူတွေရဲ့လုံခြုံရေးစာဝင့်နေရေးနဲ့အလုပ်အကိုင်တည်မြဲရေးအာမခံချက်အတွက်မြို့သားညွေရေးဆိုရပညာရေးဝန်ကြီးဌာနရဲ့အစီအစဉ်တွေကို
ရန်ကုန်တက္ကသိုလ်နဲ့အခြားတက္ကသိုလ်အချို့ကဆရာဆရာမနဲ့ရုံမိုင်းဆိုင်ရာဝန်ထမ်းအပါအဝင်လူပုဂ္ဂိုလ်600နှစ်ကျော်ကိုတာဝန်ကနေယာယီရပ်ဆိုင်နေဆိုပြီးပြီးခဲ့တဲ့ရက်ပိုင်းကကြေညာခဲ့ပါတယ်လက်ရှိချိန်မှာလည်းစီဒီအမ်ပြုတ်လုံနေတဲ့ပညာရေးဝန်ထမ်းတွေကိုမြို့နယ်အလိုက်အလုပ်ရနာစာတွေထုတ်ပြန်နေရလဲဖြစ်ပါတယ်စီဒီအမ်ပညာရေးဝန်ထမ်းတွေအလုပ်အကန့်တည်မြဲရ
ဒီနေ့ကတော့ညညရေးအစိုးရအန်ယူဂျီပညာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာပြောကြားထားပါတယ်။မန္တလေးမြို့မှာဒီနေ့မေလ14ရက်ည9:00လောက်ကပောက်ကွဲမှုတွေ12000ထက်မနည်းဖြစ်ပွားခဲ့တယ်လို့လည်းသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တောင်ကြီးမြို့အေးတာယာမြို့နယ်ပောက်ကွဲမှုမှာတောင်ကြီးမြို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ TPDF ကတိုက်ခိုက်မှုဖြစ်ပြီးတေဆုံးသူဟာစစ်ကောင်စီတပ်ရဲ့အခိုင်အစီဖြစ်တယ်လို့ TPDF ကဒီနေ့မေလ14ရက်မှာထုတ်ပြန်ခဲ့ပါတယ်။ဟင်္ဒရာနီးပညာတက္ကသိုလ်မှာအကျန်းဖက်စစ်အုပ်စုကအာဏာသိမ်းတာကိုစန့်ကျင်ပြီးစီဒီယံပြုတ်လုပ်ထားတဲ့ပေါမောက်ခနဲ့ကတိကရီအပါအဝင်ဝန်ထမ်း86ဦးကိုအကျန်းဖက်စစ်ကောင်စီရဲ့ခိုင်းစေမှုကြောင့်ဒုကြောင်အုပ်စုံမထွန်းကတာဝန်တွေကနေယာယီအဆိုင်ခိ
ကျွန်တော်တို့တိုက်လေရင်ဟက်ရှင်ကြံလာတယ်အဲ့ဒီလိုပြောလာတဲ့စီတီအမ်ပြုလုပ်ထားသူဆီယာမတူကပြောပါတယ်အဲ့ဒီလိုပြောလာတဲ့စီတီအမ်ဝင်ထားသူဆီယာမကဆီယောက်စုရဲ့အကြမ်းဖက်တာတွေညအချိန်တလန်တွေရဲ့သတင်းပေးပို့မှုကြောင့်ဝင်ရောက်ရှာဖွေတာတွေနဲ့လုံခြုံရေးအခြေအနေကြောင့်ဖုန်းနဲ့ဆက်သွယ်မေးမြန်းလို့မရခဲ့ပေမဲ့စီတီအမ်တိုက်ပွဲကိုနောက်ဆုံးအချိန်ထိတိုက်သွားမှာပါလို့မြစည်း
ကျန်းဖတ်စစ်အုပ်စုရဲ့ရန်ကြောင့်ဟင်္ဒရာမျိုးပေါ်နဲ့သူတို့နေထိုင်ရာဇာတိမျိုးပေါ်တွေကနေရှောင်တိန်နေကြပြီးစီဒီအမ်မပြုတ်လို့တဲ့ဆရာဆရာမတွေကတော့ကျောင်းပြန်တက်နေကြတယ်လို့လည်းသိရပါတယ်။မီဇီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။